Beduri ba be pyo pyo. Chano ro tat ma ro chit de bya. Da ma apa ta kwa. Chui. Pi du tat ma ro pyo da. I'm sexy. တရားရောက်ကိုဘရောမှမချင်မိပါစေနဲ့ဘာဖြစ်လို့လဲဆိုတော့သူတို့ဘက်ကမင်းကိုစတားခဲ့တဲ့အချိန်ကြရင်ဒါချင်မှုရဲ့ခံစားချက်ကိုမင်းတော့ကခံစားနိုင်မှာမဟုတ်တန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 ်ဒီဘင်ဘောလုံးမြောင်မင်းမေကပိတ်ထားလေမင်းမေတာဤတဲ့ယူဆိုင်နဲ့ပြင်ပေါက်ကခုံချခဲ့ချုံနောက်မှုတွေဝေးတဲ့ရစီတူတူသွားမယ် ไล่ล้วนนี่มาတော့ตอกตะกาไม่ပြောလို့ငါတရားထိုင်နေရမှာလားဘူးမရဲ့ဟာ New York, I'm a